ကဲဒါဆိုရင်ကျွန်တော်တို့တွေကွန်ပျူတာတစ်လုံးကို Windows စတင်ပြီးရှင်းပေါ့နော်အရင်ဆုံးလောက်ရမှာက Screen Resolution ကိုချိန်ပေးရမှာဖြစ်ပါတယ် Right click ထောက်ပါတယ် Right click ထောက်ပြီးတော့ဒီနေရာမှာ Screen Resolution ဆိုတာရှိပါတယ် Screen Resolution မှာ Resolution ကဘယ်လောက်ဖြစ်နေလဲဆိုတော့1.2အမြောက်0.68ပေါ့နော်အဲ့ဒါကိုကျွန်တော်တို့က high ကိုတင်ပေးလိုက်မှာဖြစ်ပါတယ်192.1.8ပေါ့နော်ပြီးရင်မှာ apply ဆိုတာရှိပါတယ် apply ပြီးရင်ဒီနေရာမှာ keep changes ပေါ့နော် keep changes နှိပ်လိုက်ပါမယ်ပြီးရင် OK ကိုနှိပ်ပေးရမှာဖြစ်ပါတယ် OK နှိပ်လိုက်ပေါ့နော်ဒါဆိုရင် screen resolution ကိုချိန်တတ်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်